ကျေးဇူးတော်ရှင်ဧကမဟာပဏိတံမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်5ရက်5လ62ခု2နိုင်ဟောကြားဆုံးမတော်မူသောသံတော်ဝါဒတုတ်အမှတ်1တရားတော်တရားတော်ပြောပြီလို့အောင်မြင်ကျေရုပ်ကပေါ်ပါလိမ့်မယ်လို့ဆိုတော့တာဝန်ဆောင်ရဲ့လို့မနာဘူးတူနော်မနာဘူးတဲ့တရားကိုပဲသိရမှာနောက်ဆုံးပြည်ရင်ဂရမီတာဝတိပြည်ရင်ကြောင့်ကျန်တော့ယံတရီဘုရားနဲ့ကျန်ဆုံးတာတို့ကခေတ်ကုတ်တောင်းသာပိတရားထုတ်တရားထုတ်တော့မင်းများညနေကြတော့တရားထုတ်ပြီးစမ်းနေကြတာတော့တောင်းတန်ကြဟောတောင်းကြည်ရမှာဆန္ဒစရိယံတော့မမောင်ကြရဲကွာအဲ့ဒီမမောင်ကြရဲဆိုဒီဆန္ဒကိုသူဒီမမောင်မေးတယ်လို့ပါအမှန်ကျေးဇူးညားတယ်လို့တောင်းကြတော့ဝင်တဲ့လူမျိုးဖြစ်တယ်ဒါကြောင့်သူညီကွာသွားပြီကလားလူမမေးရအောင်ဆိုပြီးသံဃာရိပုတ္တရာနဲ့ရှင်ဆုံးဒါဆိုတာအနေဆုံးသူညီငယ်ဆုံးသံဃာရိပုတ္တရာနဲ့ညီငယ်ဆုံးဓမ္မစင်းပြီလာကြတော့သံဃာကြောင့်ရောက်ရောက်အဲဒီသံဃာကြောင့်ရောက်တဲ့အခါကျတော့သံဃာရေပြင်းနေဆုံးกว่าဝိညာဉ်ရှိတဲ့တို့ပါဆရာနောက်ကမဆုံးပါဘူးဒါကြောင့်ဒီလိုပဲကောင်းသူနဲ့ထုတ်ကြလို့နားနေတာပဲမိသေးတယ်ဝန်းမလောင်းနေသလိုပူနေတာပဲရွှေရှင်နဲ့ပြတ်မတနားနေတာပဲအဲ့ဒါကြောင့်ဒီလိုကတော့လေသွင်းတနှုံးနဲ့ပြီးပြီးတော့တိတ်လိုက်မယ်တော့စိတ်ကူးနေတယ်ရှင်မမရောမမရောဝိရဏရည်ကျန်တံတော့ဒီတိုင်းမလို့ကျွန်တော်တို့တော့သစ္စာကျမ်းမှာတော်စီမှတ်ထားပါမောင်းရတယ်နော်။ငါရဏဖြစ်ပြီးဘာပူရရှိတော့တို့ကဒီလိုရဏဖြစ်ပြီးလို့ထင်တာ။အဲ့ဒီထင်ထားတဲ့အတွက်သူဝိနည်းကရှင်သာရိပုတ္တေရှင်ဆုံးသားတို့မေးတဲ့အခါပြီးတော့ဒီဝိနည်းတော့ခံစားရုံ11တန်းနဲ့လူပြီးသိချင်တာပဲ။နာရှင်ရတိဘုရားကချော့ဆန္ဒဒီလိုလို့ပွားနေကွာလူမာနာနာလူမာပြုမယ်လို့မရှိငါကိုယ်ရင်ပြုပါမယ်ကွာဘယ်လိုရည်စားလို့လို့ရှိရင်ငါရှာပြုပါမယ်ကွာဒီလိုတော့လေဘန်ကန်းနေပြီမသေးပါနဲ့တောင်းပါတောင်းပါတော့တော်ရည်ရတဲ့မှာကမစွဲလမ်းပဲနဲ့ဒီမပုဂ္ဂိုလ်ဖြစ်ပါလေ။ဆရာတော်ကလည်းသူ့တဲ့ပုဂ္ဂိုလ်လို့သူကဆိုထား။ဟုတ်။ဘာမှမစွဲလမ်းပဲနဲ့တပည့်တော်ကသိမှာပါ။အဲကြောင့်တပည့်တော်သေးတဲ့ဘုရားကတိလားစရာမရှိပါဘူး။နိဗ္ဗာန်မသွားဖို့ပါပဲ။သူ့ခံကြီးနေတယ်အမောင်ကြီးရနော်။ဘုန်းကြီးသူ့ခံကအတော်ကြီးနေတယ်ရန်တော့ဖြစ်ပြီးလို့ကိုထင်းနေတယ်နော်ဒါတော့ဆရာကြီးပုဂ္ဂိုလ်ကဘွာတဲ့ဒါဆိုရင်မင်းတော့လေတေမာကိုနောက်ကလေးမနေတဲ့အနေမျိုးမင်းကပြောတော့ငါတရားလေးတစ်ခုနဲ့မင်းမြင်ပုံလေးပြောစမှာကွာရန်တာအမြင်သိကြသမဏဘုဒ္ဓံတရားလို့နောက်ပါဒကာဓမ္မလည်းမှတ်ရမယ်နော်။ယန္တာဒုက္ခသူတို့ယန္တာခင်းနေနောက်ပရိသေနေကြမလို့ပါဘူးတဲ့ဒါကြောင့်ပြီးတော့ဒါနဲ့နေပြီးဒီကရကိုယ့်ကိုသေဝဲရဝမနေပါဘူး။ဒီကရတရားမှာကိုနောက်သေချခဏမှမလာတော့ဘူး။ဆိုတော့အတော်ကထင်ကြီးနေတယ်အိမာနာမျိုးဆိုတာမသိကြဘူး။
ဒါနဲ့ရှင်သာရိပုတ္တရာတရားနဲ့ဆက်စည်တရားနဲ့ဆက်စည်မင်းကွာဒါဖြင့်မြင့်မုံလေးဘုရားမှာကွာနဲ့သက္ကုံသက္ကုဝိညာဏသက္ကုဝိညာဏဘာသမေနေဇမ္မမအေတမ္မမအေတောမတိအေတောမေအတ္တပါဠိလိုဆိုတာမှန်ကွာရမယ်အရှင်းလေးတခုမိကောမြင်စိတ်ကလေးတခုသက္ကုံသက္ကုဝိညာဏသက္ကုဉာဏတပ္ပသမေသက္ကုဉာဏမြင်တဲ့အရှင်းတခုဓမ္မယံတခုသက္ကုသက္ကုဉာဏသက္ကုဉာဏတပ္ပသမေကိုသက္ကုပတာရဆိုဘုန်းနဲ့မျိုးလုံးလုံးအကြီးယုတ်ကလေးရှိနော်ဘယ်ငယ်ရင်းနဲ့ခေါ်ကြအဲ့ဒီအကြီးယုတ်ကလေးကိုကိုတော်တော်မြင်စိတ်ကလေးကိုတော်တော်သူမြင်တဲ့အရှင်းယုတ်ကိုတော်တော်ငါကောငါနောက်ဆံနဲ့ရှုပေးသလားဒါမေးရှင်းနေပါလို့ကြာဆိုတော့ကဲခါသက္ကုသက္ကုဉာဏသက္ကုဉာဏတပ်တပ်ပြီတမေးဣဒ္ဓမမဣဒ္ဓမေဣဒ္ဓမေအတ္တတိသမုပ္ပတ္တိသဗ္ဗာလိငမရောမင်းမြင်ရုပ်ကလေးကိုငါကောငါငါဥစ္စာသင်သေးသလားမြင်စိတ်ကလေးကိုငါကောငါငါဥစ္စာသင်သေးသလားဆိုတော့တဏမာရတိရှိနေသွေးသေးသလားမေးတာနော်မြင်တဲ့အချင်းရုပ်ကလေးကိုငါကောငါငါဥစ္စာလို့မင်းသင်သေးသလားလို့မေတ္တာဟောကြည့်ပြီးတော့ဗျာတဲ့သက္ကုသက္ကုဝိညာဏသက္ကုဉာဏ်တပ်ပြီတမေနေသားမမနေသောမသိနာမေသောအတ္တပြီးတော့ဉာဏ်တဲ့ရုပ်ကလေးကငါကုဏအနောက်ဆံမဆိုပါဘူးတဲ့ဉာဏ်တဲ့ကလေးကလည်းငါကုဏအနောက်ဆံမဆိုပါဘူးတဲ့ဉာဏ်တဲ့အဆင်းလေးကလည်းဒီလိုရှင်းနေတယ်လေငါကုဏအောက်ဆံမဆိုပါဘူးဆိုတော့အမှန်ကတည့်မတည့်ဘူးလေသမာဓိရည်သေးနေဘူးလားသူဖြစ်ဖြစ်ရှိတဲ့အတွက်သမာဓိရည်သေးပါလေလို့ပြောတာပါပဲ။ကွာတော့ဖြင့်မင်းငါ့ကောငါ့ဥစ္စာလို့မရှိဘူးဆိုတဲ့ကိုကတော့ညွှန်ကြနေတာကွာ။သိရတယ်မင်းနဲ့။ဘုရားကဆရာတော်သိတယ်။ဘုရားရဲ့ဒီသူမြန်ဘဝဥပဒနာညံပဲလားမညံပဲလားကဲ့ဘုရားဗာညာပြည့်နေတယ်မနေ့ခင်ကြဘုရားဘုရားဗာညာရှိသူမညာမှာမရဘူးဘုရားဗာညာအမြန်ပဲရှိသေးတယ်ဒီပြည့်နေနေတာရှိသေးတယ်ဒီပြည့်နေလို့ဒီပြည့်ကလျာဏကိုလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးမောက်ဆောလည်းမဟုတ်ဘူးဒါနဲ့တူမြတ်ဒါတော့မောင်ကြီးရတဲ့ပညာဆိုကြဘုရားဗာညာတော့သူကြည့်တော့မညာမဟုတ်ဘူးမညာမဟုတ်ဘူးမညာဆိုရင်ဒီဒီကလေးဆုံးရတာတော့မဆုံးဘူးတဲ့ဒါလေးကိုဟောမယ်ငါကငါငါဥစ္စာမဟုတ်ဘူးလို့ရည်ရွယ်မရှိသေးဘူးဥပဒနာနဲ့မြင်တာပဲရှိသေးတယ်သဘောပါလားဥပဒနာနဲ့မြင်တာပဲရှိသေးနော်ကွာတော့ငါကဒီမြင်ကလေးကိုတော်တော်မြင်ရကလေးကိုတော်တော်အဲဒီဘယ်ကိုလာမလားငါကငါငါ့စာမဟုတ်ဘူးလို့နိုင်နေတဲ့မြင်လေးကဘယ်လိုများမြန်လို့ဒါမှန်းငါကငါငါ့စာမဟုတ်ဘူးသင်တာတော့ဆက်မိဒိုင်နာမြန်လို့ဒီလိုမြန်လာတာနိရောဓဘိသောနိရောဓဘိညာယနေတမ်းမှနေသောမသိနာမေသောအတ္တပါဗျာပါဠိနမရတဲ့ဒါကြီးကချုပ်ပြောက်ချုပ်ပောက်သွားတာမြင်နေခင်ဗျာမရှိဘူးမရှိဘူးလို့တပည့်တော်မြင်တယ်။ဒါကြောင့်လဲမရှိတဲ့နေရာလေးမဟုတ်ငါ့ကောင်ကငါ့ဆောင်မဟုတ်ဘူးလို့ပြီးရတယ်ဆိုတော့ဒါအင်းဒီကောင်ကတော့ဆက်ခါရမရှိတာမြင်တာရှိသေးတာမရှိတာအနိစ္စပါအနိစ္စပဲမြင်တယ်ဒုက္ခပဲမြင်တယ်အနတ္တပဲမြင်တယ်ဆိုကြတယ်နိဗ္ဗာန်အမြင်ဟုတ်ပါဟုတ်ကဲ့လားဟုတ်ဒါရီချုပ်တော့ချုပ်ပေါ်တော့သူကြည့်လိုက်တဲ့အခါမြင်ပါရဲ့အဲဒီနောက်ကလည်းအရမရိကအလုပ်တင်နေတာချုပ်တော့ချုပ်ပေါ်တော့လည်းမြင်အောင်ကြည့်ရမယ်မရှိဘူးမရှိဘူး
ခုနကမျက်စိကလေးမရှိဘူး၊မြင်ကလေးလည်းမရှိဘူး။မျက်နဲ့အဆန်းလည်းမရှိဘူး။တခုခုပေါ့လေ။အဲ့ဒါမရှိတာသိတာကိုမောင်ရတော့ပညာခေါ်တယ်။ဘုရားကလည်းနိဗ္ဗာန်မှာသိပြီပဲ။ဒါကဘုရားတော့သူ့ကိုယ်သူပါခြင်း။ညာနာခြင်း။ညာနာခြင်းလည်းသူနိဗ္ဗာန်မြင်ပြီ။ဆိုတော့အံကြရစံသာဟောအမြင်နာဥပါဒနာအထင်ကနိဗ္ဗာန်နိဗ္ဗာန်ရောက်ပြီလို့သူထင်တယ်။ဉာဏ်ကကိုဖြစ်ပြီလို့ထင်တယ်။ဆိုတော့ဉာဏ်ကလည်းအမြင်ကသာအထင်ကရန်ဉာဏ်ကရန်တာအမြင်ဆိုတော့အဒီမာနာပြန်အဓိကတော့ကမာနာကြီးအဲမြင်မုံလေးရတယ်အမှပဲကွာ။သုံးရတယ်မင်းရမ်းတော့မဟုတ်သေးဘူးလို့မပြောဘူး။မပြောတော့မြင်မုံလေးတော့ဥပဒနာညာမြန်လေးတော့နေရာကျတယ်။ဒါတော့သူကငါကပြောတယ်ကသူလည်းပဲနားနေလို့သေပေမဲ့နောက်ပြိတ္တိမနေပါဘူး။ညာနဲ့ဖြစ်တယ်။ဆိုတော့မြင်မုံနဲ့သူလေးသေးခြင်းနဲ့အထင်နဲ့ဆိုတော့မကွာဘူး။မြေမောင်ကပါပါလိမ့်ဘုရားဘုရားကအသင်္ကပါရှင်ဘာသာဆိုတော့နောက်ပြိတ္တိမနေတော့ဘူးနိဗ္ဗာန်မြင်ပြီဆိုတော့သင်္ကကြီးတယ်နော်အမြင်ကအောက်ကျတယ်အသင်္ကအမြင်ကအေးဒါကြောင့်တို့ရဲ့ဓမ္မတွေလည်းပြောရဒီမြန်ဥပဒနာမြန်လို့မှတ်ရမယ်ဉာဏ်နဲ့ပြလိုက်တယ်ဟောမြင်စရာမရှိပါဘူးမရှိတာနဲ့ဆက်ပြီးတာမက်ကဆိုဥပဒနာမက်ဖြစ်ရှိတယ်။အင်းငါဆုံးလိုက်တဲ့ကြာနဲ့ဆက်ပြီးပြောက်ခတ်တာ။အင်းမရှိတာနဲ့ဆက်ပြောက်တော့တော့မြန်လာမက်ကဆိုတော့ဥပဒနာညာမရှိနေသေးဘူး။နိဗ္ဗာန်ရတဲ့ညာရောက်တာ။မရောက်သေးဘူးလို့တောက်ကဓမ္မတွေကမှတ်ရမယ်။ဒါကြောင့်ဒီပြည့်ရှိပါသေးတယ်ဆိုလို့ရှိရင်ဖြင့်ဒီဓမ္မတွေအလုံးဆုံးပြီလို့မှတ်ကြတယ်နော်ဒီတည်းကုံဆုံးမှသာတယ်နိဗ္ဗာန်ကိုกว่าကျင်းရဒါနဲ့သတိပုဒ်ရမယ်မြင်မုံတော့ကောင်းတော့กว่าတို့သိအမြင်လာဥပဒနာညာလိုက်ရှိသေးတယ်သူမညာမရသေးဘူးတကယ်မဆက်မရသေးဘူးပေါ့ဥပဒနာမတ်တော့ညာပါညာလေတော့ခုပြတ်မတ်မရဘူးသူကပါခြင်းနဲ့ညာနဲ့လက်ခုပြမတ်ကိုရတယ်ညာနဲ့ဖြစ်ပြီနောက်ပဲဒကာရမတွေသင်္ကမကြီးလားအသင်္ကကြီးပြီးဒကာလာနေတယ်ရှင်သာရိပုတ္တရာသူတရားရတယ်ဟုတ်သူကတော့ပြန်လေပန်သားနေနေဒီမနောက်ပြည့်ပြီမနေတော့ဘူးဒီကအယုဒ္ဓိတောင်တက်တော့ဖြစ်ပြီဒီလောက်ဖြစ်အောင်သူကအောင်းမယ်ဒါတော့ဖြစ်နိုင်ပါမလားဘုရားညာရှိသေးတာဟုတ်ကဲ့မညာမထိုက်သေးပဲ။ငါနဲ့နောက်ကပါလာတာသူ့ညီအမေစစုံကပါလာသူသိ။ဟောဒီညာဥပဒနာမြင်ရှိသေးတယ်။တကယ်မဆက်အမြင်မဟုတ်သေးပါဘူး။ရှင်ကဒီလိုရောက်ပြည်ကြီးဆရာဆောင်းရနှောင်းသွင်းဖို့တရားလေး။ဘုရားဟောထားတယ်ရှိပါလေ။ဘယ်ကြောက်ရလဲ။ရရပြီကြလားဘာဟောလိုက်ဆိုနိတိတတသရိတအနိတတသရိတနတ်တိသရိတိအဒရိပဒရိဟောတိပဒရိယာအဒရိနာတိနာဟောတိနာတိနာရေယနာဟောတိဣဒဝဝနာပုရိတိဘုဘောဒီဘောမဖြစ်ပါဘူးနိတိတတသရိတဒါလည်းမှတ်လိုက်ပါနော်နိတိတ္တသလိတံနိတိတ္တမင်းနဲ့သလိတံလုပ်တယ်ဘုမာမဲဒီတိုင်းကိုဓမ္မရေပင်းနေတယ်ဆိုတိုင်းနိုင်ငံကိုပင်းနေတယ်တိုက်ဆုံရင်လုပ်တဲ့ခါကျတော့လူဆုံးလားမလုပ်ဘူးလားဆုံးဘာဖြစ်လဲလုပ်ပြီးတော့မင်းလည်းလုပ်အာနိတ္တသလိတံတတိမင်းမနေတော့မလုပ်ပါဘူးဆရာကရှင်သာရဗျာတရားရှင်သာရဟောအများကမှောင်မှန်းသိတော့ပြန်အားထုတ်စီကျန်တော့
မေဝိဒရာမင်းနေတဲ့ဘုရားစိတ်တံလုပ်ပြီးဟောဒီရှိရမလားမင်းနေရင်လုပ်ပါဘုရားဆုံးတယ်တရားလုပ်ကြတာပေါ့မင်းအမိခံကလုပ်ရလို့ရှင်မင်းနေတဲ့သဘောတရားကိုလုပ်ပါလုပ်ရပါပဲတဲ့အာနိတိတ္တစိတ်တံနတ်တိအာနိတ္တတမင်းနေတဲ့ဘုရားစိတ်တံလုပ်ခြင်းနတ်တိမရှိမမေ့ရမလုပ်ပါဘူးဒါတော့ပြန်မိဟန်လုပ်တယ်မမိဟန်မလုပ်ဘူးဖေ။ဒါဟောတော့ဆန္ဒပဲကြက်ခိုက်။ဘုမားနဲ့ဆန္ဒကြက်ခိုက်တော့သူကိုယ်သူ။ဒါနဲ့ဒီဝေဒနာစံကံရမှုလေဒါနဲ့လည်းပဲတလုံးနဲ့ကြည့်ပြီးသိနေတာပဲ။ဆိုတော့သူကိုယ်သူဒီဝေဒနာနှိမ့်တယ်လားမကြိုက်ဘူး။ဆန္ဒနဲ့ငါနဲ့သွားတွေ့နေငါဖြစ်မဖြစ်ရလိမ့်မယ်။လုပ်ဘူးလားလုပ်ဒီဝိနည်းခံစားနေရကြတယ်မခံစားချင်တော့ဘူးဆိုတော့ခန္ဓာချင်းတဲ့သဘောလေးမရှိဘူးလားခန္ဓာချင်းတဲ့သဘောရှိနေတော့ကြောင်းကဲမသူ့ဘောင်သေးတယ်ဣဗတ်ဆိုပြီးဒီကလာဝိနည်းနဲ့ခန္ဓာနဲ့ကိုသူမခင်တော့တဲ့သဘောမဟုတ်ဘူးခန္ဓာကိုစိတ်ပြတ်တဲ့သဘောနော်အနာဝဘာမှမဖြစ်စေချင်ခရုံးစီသုံးကြီးစေချင်တာကိုဝေဒနာကြီးကနှိမ့်ကြနေလို့စိတ်ပြက်လာအဲဒါလှုပ်တာလားမလှုပ်ဘူးလားဟုတ်ပါဘူးအဲဒါခန္ဓာကိုတဏှာရိတိကပင်းနေလှုပ်တယ်ပြန်မလားခန္ဓာကိုတဏှာရိတိကအဲဒါခန္ဓာဖောက်ပြန်ကြီးကလှုပ်တာဘောကြမင်းမမရှိပါမောင်ရှိတော့မမရှိတဲ့အခါကျတော့ဟေးမလားညာငါကတရှင်သေးသေးကြီးတော့ကွာတဲ့ရဆရာတော့မင်းကခေါ်သမှာလုပ်လုပ်လားလုပ်လားလုပ်လားအတော်ရတာတော့တော့တော့လုပ်တယ်ဆိုတော့ခင်ကုတ်တယ်နဲ့ခင်ရတာမခင်တော့ဒါပြန်ခန္ဓာခင်တဲ့ပုဂ္ဂိုလ်ဟာတဲ့ဘုရားဓမ္မကလုပ်တာပဲအဲ့ဒီဇာနဲ့ဒီသေးခြင်းနဲ့ဆရဆဒုက္ခနာသူခံရတာမခံရတာဒါကနေသိတဲ့တော့စရိတံဆိုတော့ရှင်သန္တကညာလားသူကသိတယ်အဲဒါဘုရားရှင်ရှိသေးတယ်သူလုံးနေတယ်အဲ့ဒီသက်တဲ့စရိတံတည်းမမင်းရမလို့ဘူးဇာနာလေးရှိနေဒီဇာနာမစွန့်လုတ်ချက်ရှိသေးရဟောတဲ့နှုန်းတော့မင်းကတော့တော့ဟောတဲ့နဲ့ခွဲခွဲလုတ်ချက်ရှိသေးတယ်အခုတော့မဟုတ်ဘူးလေဒီဝေဒနာမခံနိုင်တော့ဘူးဒါပေမဲ့ဒါနဲ့ဒီပြည့်စုံတယ်ဆရာကလည်းငါ့အမကြီးတို့လှုပ်မလှုပ်ကဲခတ်လက်ကြပါဘုရားရှင်ဆုံးလားရဟန္တာဆုံးလားဒါသိလို့ရှင်သနာကြားဖို့ပြရပါလိမ့်ရှင်းရတယ်ဒါတဲ့ဘုန်းတော်ဝေးပြီးတော့ဆရာဆက်တယ်ဒုံမောင်ကလူကြီးလိုပြီးတယ်ဆက်နေတာလည်းရှိဘောနာတော်ကသမီးတယောက်ဟိုမှာမမဟုတ်တဲ့ဆန်ကံပြန်နေဘောလို့ဆက်ဆက်မင်းနေတာပုံမင်းနေတာကလှုပ်လို့လှုပ်လို့အာနောက်ကြောင့်ငါရှိတဲ့တရားကကျင်းလာလာတဲ့ဆန်တော့ခါးထိတ်ကနေပုံကနေမလာဘူးလားဘောလို့လားဆက်လို့အဲမင်းဆက်ပြီးနေတာလှုပ်တယ်ဘောကြာနောက်ကြရဓမ္မတွေရောနောက်ကကဒီမျိုးကတော့ဘာဖြစ်တဲ့ဆန်ခဲတော့ဘယ်လိုဖြစ်ကြလားမရှိကြဘူး။ဘာလို့ကြည့်냐ပြော။နှင်းနေတယ်လို့ကြည့်ရတယ်။ဟိုနှင်းတယ်။ဒီတိုင်းနေတော့နှင်းတယ်လို့မထင်ဘူး။ရှင်းမလား။ဒီတိုင်းနေတော့အော်ဟိုကအောင်ဆိုဟုတ်ပြန်လာရင်တော့ဒီတော့လုံနေတယ်။ဒီကကွာမှထင်တယ်။မတော်မတော်ဘူးထင်တယ်။ကားတော်နေတယ်ဖြစ်တယ်လေငန်းတော်မှာတော်မှာဖြစ်တယ်ဟာလှုပ်ကြည့်တယ်လေငန်းတော်ကတော့မလာဘူးလားရှင်ကြီးသလားအင်္ဂလိပ်နည်းနည်းသောက်ပုံတွေကတော့ပြင်းနေတယ်နော်တော့ကြီးတော့ပြင်းနေတာလှုပ်တာနည်းနည်းလှုပ်တော့ငန်းတော်လှုပ်လေငန်းတော်နေတယ်လည်းဖြစ်တယ်ဒါကရှင်ဟာဘယ်လိုကြောက်လှုပ်ကြည့်အလုံးကြီးနောက်ကြရရတော့ဘာဖြစ်ကြတာလဲအလုံးများတော့အေးစွတ်စွတ်ပြောနေတဲ့ခံအေးစာလုတ်တယ်နော်ဒါက
နေသိတဲ့သရိတာဟိုမှာသားရဇနီးတွေကိုဒီကနေဒီတဏှာဖြတ်နေတော့ဟောသားကြီးကပါဆင်ကြီးကနေလှုပ်တော့တာဘယ်တော့ဘိုးကြီးနေကြတာမင်းကမအိပ်မှာမလာဘူးလားဘာဖြစ်ကြတော့กว่าလဲလှုပ်ကြရင်းနေလားအဲ့တော့တဲလည်းမကြွားကြနဲ့တဲ့သနာရိရှိမသိသေးတဲ့ပုဂ္ဂိုလ်ကတဲတော့ပြတဲရှိနေတဲ့ဘုရားထာဆိုင်ကြတာပဲဟင်းဟင်းတကယ်ကမဟုတ်ပြန်တယ်ဟုတ်ပြန်ဒီကလှုပ်ဟုတ်ပလားဟောဟုတ်ပြန်ရင်ဟောဝေဒနာနဲ့ဟုတ်ပြန်ဟုတ်ပြန်တခြားသနည်းနဲ့ဟုတ်ပြန်ဟုတ်ပြန်မောင်ကြီးပါဖြစ်ဆုံးတာပေါင်းလို့မင်းဒီတိုင်းနေတော့မမြင်ဘူးထင်ရဒီတိုင်းနေတော့ဘာလဲထင်အဲ့တကယ်ကိစ္စကျုံလာတာလှုပ်လာတာပဲဆိုတော့နှကောမင်းနေတော့လှုပ်တယ်ရှင်းမလားဘာလို့နှကောမင်းနေလားဘာလဲနေပြီတဲ့သဝိတ္တံဆိုပြီးခေါ်လိုက်နော်မင်းနေတယ်လှုပ်တာဆိုတော့ဝါရမရေရေးကျုံလို့ရှိရင်ခင်ဗျားတို့အင်္ဂါမီးပြဆက်ဆက်ခါအဝေးကြီးကြောင့်ဒီကနေလှုပ်နေတဲ့ဥစ္စာဝေးရတာတဲ့ငါကောမီးစက်နေတာစက်ဒါပြန်အဝေးနည်းလို့ရမဟုတ်ဘူးမီးစက်နေတာလို့ရမယ်သဘောကျအိုးလှုပ်လိုက်တဲ့ဖြစ်ခြင်းမှတခါနဲ့နေခြင်းကိုကြားလာအောင်မောင်မြတ်သူ့ချန်လို့လှုပ်ဘူးလားလှုပ်ပါတော့ဒါရင်းနဲ့ဆရလာအောင်လှုပ်တာပဲမဆမ်းနိုင်မတော့နိုင်အောင်လှုပ်ပါဟာလှုပ်ပြီးတော်များပါလားအဲ့ဒါကြောင့်လှုပ်တော့ဘာနိုင်လဲဘာဖြစ်လဲတော့များနေရမင်းသေးတော့ဒါတော့လည်းမမီးကြနေတာပဲဖြစ်ပုံကဘောင်းတော်ကမမီးကြနေတာနောက်တော့ဓမ္မတွေတော့မမီးကြနေဘာကြရငွေဟာငွေမင်းနေရတာငွေရှိမှာငွေရနေတော့ပြန်လှုပ်လှုပ်လာများလာတာမများလှုပ်တာများတော့ကြောက်တယ်ဆိုရင်နေပြန်တော့သောသောကိုဖက်တယ်ဆိုပြီးလှုပ်ပြန်တာငါကလှုပ်လို့မပြီးပါဘူးရင်းပြီးကြတာဘယ်တော့ပြီးကြပါလဲဒီတဏ္ဍေမပဲမိနေတဲ့တဏ္ဍာဆက်ပြန်နေတဲ့တဏ္ဍာဒီမမလုပ်တော့ပါဘူးသဘောကျဒါကြောင့်ဘုရားဘုရားတို့ရဲ့စိတ်တရားတဏ္ဍကြောင့်မတိငန္နာတို့သုတ္တနိဗ္ဗာန်မှာဟောတယ်ဘုရားတို့ရဲ့ဇောရံများတဲ့ဘုဒ္ဓလာတိဋ္ဌာတော်ပုဂ္ဂိုလ်ဟာစိတ်တရားစိတ်ပြီးနတ်ကြောင့်ပတိမတုံမလုပ်ဘူးမရမ်းတယ်ကြတော့မလုပ်ဘူးသုတ်ပြေအဲ့တော့မလို့ရဘူးမနေနိုင်စာရင်းနဲ့ပြေးကြတော့သံဝရံကျုပ်ကဘူးသက်တယ်ဘာလို့လှုပ်ချင်လဲမိမိကဘာဖြစ်တာလဲလှုပ်ချင်အမလေးမလို့ရကြာဒီတိုင်းနဲ့ညီညီနဲ့ကက်သေးငါတို့မြန်မာတွေမှာတချို့နွားတွေကျဲတယ်မောင်မြတ်ကြီးခေါင်းကအငြိမ်းမနေတဲ့နွားတွေရှိသေးတယ်ရှိဘူးလားလှုပ်နေရမှာဒီနေ့ကနော်ဒီဘာလို့မရှိဘူးလားအေးဒီနေ့ဘုရားတဲ့သင်တဲ့ပါပါတဲ့သင်တဲ့ဥောင်းဆုံးကြီးကျောင်းကျောင်းမှာပေါ့ဗျာဘာလို့ဆုံးညမှာသင်တတ်တာကိုဒီနော်ဒီကသဘောပါအခုဒီရဟန်းတွေကတဲ့ဘယ်လိုနေရာမှာကျင့်တတ်ဟောသွားပြီးတော့ခဏပေါင်းညီဘယ်လိုနေရာမှာကျင့်တတ်လဲသုံးနေမှကျင်တတ်တယ်။သိသိသေးသေးစမ်းကြတာမှသိရင်လည်းဆိုကိုယ်တိုင်သွားကြည့်ရင်လည်းဆိုတာလှုပ်တာလှုပ်လိုက်။ဆရာတော်ကမရောက်တဲ့ကြားလို့ရှင်ကျင်းရဲပါလေလှမ်းမိတ်ကျင်တာဘာဖြစ်လဲကြား။ဘာနဲ့လှုပ်လှုပ်လိုက်။အဲ့တော့ကိုယ်ကလည်းသွားစမ်းကြည့်ကြတာဘာသားတဲ့နည်းဘာဖြစ်ကြတာ။ထုတ်ကြရည်ပဲဒီလိုမှစမ်းကြည့်လို့ရှိရင်လည်းအမင်းကြီးကလည်းမတူဘူးဆိုတဲ့အိဗယ်မျိုးနဲ့ယူချမ်းတော့ယူချမ်းပါတယ်နော်သင်္ခေတ်တော့ဟုတ်ပါဘူး
သူ့ပေါ်မှာတဏှာနဲ့ခင်လုံးကနှီးနေလို့သွားပြီးတို့လှုပ်ခွစိတ်ကစိတ်မဆာသွားပြီးစမ်းလိုက်မစမ်းလိုက်ဘူးလေအဲ့တော့ဘာဖြစ်တာလဲလှုပ်တာနောက်ကြရရမလေးဒီလိုလှုပ်ပေါင်းပေါင်းများခဲ့အမလေးကိုရပ်လာတော့မေးမင်းဖြစ်ကြမမရတော့လို့ကောင်းလို့ရှိသေးတယ်အဲ့ဒါကြောင့်ငါတို့လှုပ်တာကြည့်စမ်းပါတော့အဲဒီဟိုသရင်စူရင်းနဲ့ကြားလိုက်တဲ့အခါကျတော့ပေါင်းရတော့ပေါင်းကြည့်တော့ခမင်းစားမှတော့ပြတ်သွားခမင်းစားနေကြားလိုက်ခမင်းစားကလည်းပြတ်သွားဖြစ်ဖြစ်ကြတော့မေးမင်းလှုပ်တာဟိုနဲ့တော့ကတော့ဟုတ်ကဲ့ဟဲ့ဒီတော့ညာနာကြီးလားဆိုတော့ငါကခင်ထားတဲ့ဥစ္စာမီးပြီအဲ့တော့လောကကနေကူးဆက်ပြီးခတော့ပဲမလာဘူးလားအဲ့နေတိတ္တသာသလိတံဆိုတော့မှန်ဘူးလားဒါနဲ့စံတုံတကဟိုသူ့ကူးခတ်သူ11ကန်းနဲ့ဒီပြေပါတော့မယ်ဒီဝေဒနာကြီးတော့မခံရတော့ဘူးဆိုတော့ခန္ဓာခင်တဲ့ဥစ္စာသူရှိရှိတော့သူ့ကိုပြောတယ်သဘောတည်းဒါကြောင့်ဟိုလှုပ်ပြရဟောရတာကျန်တဲ့ရတာမဟုတ်သေးဘူးလို့မပြောဘူး။မေတိတရစရိတ္တ။မေတိတရခန္ဓာကိုခင်းနေတဲ့ပုဂ္ဂိုလ်စရိတ္တလို့ခေါ်တယ်။ကိုယ်ခန္ဓာခင်းတာလောက်တာ။ဒီနေ့ခန္ဓာခင်းလို့လောက်တာ။လောက်တာပဲတဲ့။နမရရှင်ကလည်းဘယ်လိုမှမလုပ်ဘူးဆိုရင်စာရိကျင်းနဲ့ကွဲတယ်ပေါ့။မကွဲဘူးလား။စာရိကျင်းနဲ့လောက်ကမိုင်းအလုပ်။ရင်းမိလား။စာရိကျင်းနဲ့ကလည်းကြည့်ရမလားအဲ့တော့မလို့ရလို့ရှင်သာရှင်းသားမလာရလို့ရှင်ပဲမလို့ကဘယ်နဲ့ရှင်းနေရတော့စိတ်ချမ်းသာစိတ်ချမ်းသာလာရင်ထုတ်တာနော်နေလာရတော့အေးသွားသလားလို့မေးတဲ့အခါကျတော့လာတော့ဝမ်းပါထုတ်လို့မလာရင်တော့ဝမ်းနဲ့ထုတ်လို့ဘယ်နေကြဘယ်ကတော့အမလို့ခုဆိုတဲ့ကြလာတော့တဏှာနဲ့ဆုမလာရဲနေတာဒေါသနဲ့ဆုမောဟတော့ပါပြီလားရင်းကြီးကြတာတဏှာတော့မှပြန်သံဃာနဲ့ခက်ကြည့်ပါလားသာလာကြတော့ဒါဖြစ်တော့လှုပ်တာကြီးစိတ်ကြီးပလားအမလေးရောက်တယ်ကြီးပါလားညာရောက်ကြတယ်အဲရှင်သမောကအဲ့ဒါကမေတိတ္တသတိတံဆိုတော့ဘုရားပါဠိကသူကရှင်သာရဟောရတာတော့ဆိုတာမနဲ့ရင်းနေသွားရင်းနေသွားနော်ဒါရင်းနေသွားတယ်တော့မဲတဲ့ခါကျတော့သူကုသဇံဘုံမြတ်နေတာရှင်ရဲ့အရိယာပုံပြဘူးဉာဏ်မှပုံပြဘူးဆိုတာပေါ်အောင်ဟောလိုက်တဲ့တရားသဘောကျကြပါလားအဲ့ဒါနဲ့ပဲဒီကမှလည်းတော်အားလုံးပေါ့လေနာမည်ဝင်ဆရာဆန်လှုပ်လို့ပဲလိမ့်နေလားဇာနောင်းမဆန်လှုပ်ပြီးလှုပ်ပြီးအမှတကုတ်ကိုဟုတ်လားဒီကြီးရရင်လည်းလှုပ်ပြီးတာကြီးကြရင်နော်လှုပ်တာပဲဆိုတော့ဇာသိကြပါလားသိကြပါအဲ့တော့ဘုဘယ်အချိန်မှလုပ်တဲ့အချိန်ရှိသလိုလို့မေးတဲ့အခါကျတော့အကြောင်းရှိသေးရင်မောင်မြတ်ကတော့လုပ်ပြီးကိုယ်တော်လည်းဖြစ်နေတယ်နော်အကြောင်းရှိလာတော့လုပ်လာတယ်ဆိုတော့ငါကတဏှာနဲ့ဟိုတာမီခန္ဓာနဲ့မင်းနေတယ်တဏှာမီခန္ဓာနဲ့ကိုမင်းနေတော့မင်းခန္ဓာဖောက်ပြန်လာတော့တယ်ဘာမီခန္ဓာဖောက်ပြန်လာအဲမင်းတို့ဒီအမေကဘောင်းပလောက်ရှိတယ်ကိုနဲ့ပုံမင်းနေတာဘလောက်ရှိသလုံးတော့မဲလိုက်ချင်းအိမ်ရက်တယ်ဆိုလည်းအိမ်ရောက်ဟုတ်တာဟုတ်ကဲ့အဲစီဘပြတ်တယ်ဆန်စီဘပြတ်တယ်စီဘနဲ့လည်းဇနာနဲ့ဆန်တယ်ဆိုတော့စီဘပြတ်တယ်ဆိုရင်ဟုတ်ပါဆုတ်တာတောင်းကြီးနေကောင်းတယ်ဆန်နေမကောင်းဘူးဆန်မကောင်းဘူးဆန်ဆရာကမလုပ်တဲ့ချင်းကြောက်ပါဘူးရှိပါမရှိဘူးအဲ့တော့ကျန်နေပါဘောတာဒါကိုမန်ကြီးရဲ့လူကခက်တာကသူတို့နေနေလိုက်တာမဟုတ်တဲ့ပုဂ္ဂိုလ်ကဲ့ဟာဘာဖြစ်တာတော့ငါပြောတော့မှမဖြစ်
ဟမ်သူတို့နေနိုင်လိုက်တာဖြစ်တော့ဖြင့်ဒီကြောက်ဆင်းမရတော့ဘူးမရတော့ဘူးဆိုတော့သုတ္တခါကြီးရတော့ပေါ့သိပြီလားဒါကမလုပ်တဲ့ပုဂ္ဂိုလ်သူတော်ကောင်းကိုကဲရတာကျမ်းလားသုတ်ရှင်တဲ့ပုဂ္ဂိုလ်ကဘုရုကဲရဘုရားကဲရအဲ့တော့ခင်ဗျားတို့ခင်ဗျားတို့ကဲရတယ်ဆရာမတော်ကခင်ဗျားတို့နင်းလာနေတယ်မဆက်နိုင်ဘူးလားဒီရဲ့အာသူတို့မနေနိုင်တယ်လို့ဆိုပြရှင်ပေါင်းများယူဆတာဟောလှုပ်ပြီးပြီတကယ်လို့ပြန်သက်သက်ခါပြီမဆုံးနိုင်ဘူးလို့ဆိုနေသူတို့ကတော့လူမဟုတ်ကြလားပြောပြောလိုက်ပြီအမသူတော်ကောင်းရမ်းမတွေ့ပြီမင်းနဲ့ချင်းကြတာကမောင်မြပြောဘူးဘုရားကမကြိုက်ဘူးဘုရားကညာဖိတ်တယ်ဘုရားမလုပ်နဲ့ဆိုတာခင်ဗျားတို့ကတုတ်ချင်တယ်တုတ်ချင်တာဘုရားမလုပ်နဲ့ဆိုတာဟမ်ဒီတော့ဘုရားလည်းမဟုတ်ဘူးတော့ဘယ်နည်းရမလဲဘုရားမလုပ်နဲ့ကွာလုပ်ရင်အခုတော့ဖြစ်လိမ့်မယ်တုတ်တယ်ဆိုတော့တော့တော့ပြီးပြီအဝိဇ္ဇာတခါတာမသွားဘူးဘောလာဘယ်မသွားလဲနားပါဘူးတော့ဝန်ဆောင်လေးငင်းငင်းနေဆောင်ပါဗျာလို့ဆိုလိုက်ရင်ဟိုးမရအောင်ဖြတ်သူတော့ဘာဖြစ်အလုပ်ကြီးလားရေးမိပါအဲ့ဒီငင်းငင်းလေးကြောင့်လည်းမျက်နှာလေးကျဉ်တတ်ကြလားဟာဘယ်နဲ့ဖြစ်လို့မကျဉ်တတ်တာကိုယ်ကိုလုတ်တယ်မလုတ်ဘူးနင်းနေမဲ့တော့မြန်ဖြစ်သေးနင်းသေးနေနိုင်လို့လဲငါ့ပြန်ပန်းလာပြီအမှန်နဲ့နဲ့တော့မလုတ်တော့မလုတ်ပြီမြန်ဖြစ်သေးတယ်မဖြစ်ဘူးလားကဲဘယ်တော့ငါဆိုးတယ်ဆိုတော့ပေါ်ကြအဲဒါပြန်တော့နိဗ္ဗိတ္တသရိတံပေါ်သွားနော်နိဗ္ဗိတ္တကမင်းနေတဲ့ပုဂ္ဂိုလ်ကသရိတံရောက်ရင်ထုတ်ပြီးဟောဒီရှိသဘောပိုင်တယ်။ဒါရင်မလုံးမရဟန္တာ။နော်။လုံးရင်ဘုသုရှင်။သုံးနိုင်ရဘူးလား။လုံးရင်မလုံးရင်ဟန္တာ။ဩတရားဓမ္မတွေကလည်းဆက်လိုက်ပြီးပြင်းချင်မှမပြောနဲ့။မလုံးရလို့ရှင်တဲ့။စောကံပွေစံမပေးတယ်။အာဟန္တာ။သဘောကျကြသောကြောင့်ပြဇာမပေးရမယ်အဲ့ဘာကြီးတော့ပြောဘူးနဲ့ဘာလို့မလို့ရလို့ခွန်မလေးခေါက်ငောင်းနေဆက်နေပေါ့ဟမ်ပြဇာလေရင်းကြီးနဲ့တခါလေးကြီးရမ်းနေတာပဲမြင်မရတာခါလာအဲ့တော့ဘာဖြစ်တာခင်ဗျလို့ရှင်းမလားဘာကြီးအဲ့တော့ဒီလူငယ်တွေလောက်တာကတော့ခန္ဓာကိုယ်ဆက်လို့ကောင်းတော့ညုံ့မလဲသေးပါဘူးနော်လူကြီးတွေသုတ်လိုက်ရင်တော့ပြန်သွားတော့မှာပဲရင်းနေသလားလူငယ်လောက်တဲ့အရတိုင်းမှမလို့ရသေးတဲ့စကြဝဠာတော့ဟောလာလိုက်လူကြီးတွေကလုံးမှာဆိုင်တော့ပြန်ကြတော့အဲ့ဒါခင်ဗျားတို့သတိထားပါလူကြီးကလုံးလို့ရှင်းရှင်းတော့ရရင်ရိုးရနေတယ်ဆင်းမှာလုံးရလို့ရှင်းဘယ်မှလဲတော့မယ်ဆိုတော့သတိကြတယ်ရမလားကဲဒါဖြင့်မမီးတော့မလှုပ်ဘူးလေအဲအကျံမီးတော့တော့ပေါ်ပြီရေရကုန်မြတ်သွားပါလေဆိုတော့ကိုစီပေါ်ရင်လည်းမရှိတဲ့ပုဂ္ဂိုလ်ကသမတ်ကပဲဖြစ်နေလို့ဖြစ်တာပဲဆိုတော့ပုဂ္ဂိုလ်တော့တုတ်သေးရဲ့အကျံမီးတော့လည်းပို့ထားဟုတ်လားဟိုမစ္စတင်္ဂါလေးကဆက်ထားရရလေးရရှိနေတာဟုတ်တယ်မပါတော့ဘယ်တော့ဖြစ်တော့ဟဲ့ဒီကြောင့်ဟောပြီးကွာငါကမင်းနေတယ်ဆိုတော့မသိကြဘူးလားဘာကြီးတွေသိကြဘူးလားသိကြတယ်ဒီပြန်တော့မပြောပါနဲ့ကွာမာကုန်နေပြီကကူလေးလောက်ထားလားမောရတော့ကြောင်သွားတော့ကိုယ်ကရိုက်သွားတာကိုယ်စီကကျင်းတတ်ကြအပင်နဲ့တော့မှန်းမင်းနေတယ်အပင်နဲ့တော့မှန်းနေကြညနေကအသေးနဲ့တော့မှန်မှီးသေးတယ်ဆိုတော့ရှင်းနေဆန်ပြောပြမလို့တော့လူတွေကဒါပြန်ဒီဓမ္မတွေဗာမျိုးတွေတုံးမွေးတယ်အလှုပ်မျိုးတွေ
ပုံလာပဲပါမျိုးတဲ့တမှုရယ်ရှင်းမလားမလောက်ရရင်ကျင်တော့ကြရလားမင်းမလောက်ရမကျင်တော့ပေါ့နေနေနေနဲ့ဇာတိပြေပြင်းပြူလူယုံလေးမှမပါလိုက်ဘူးဒီဖြင့်လည်းဘုံကောင်ရှင်လို့လဲလုတ်ချင်ဘုဘကဟောမလာတဲ့ကလည်းလည်းဘုဘကလည်းဘုံကောင်ရှင်တယ်ဆိုတော့လုတ်နေလားရင်းမိကြပါလားတပါးဖြစ်တာကငကောပါဖြင့်မင်းနေလို့မင်းနေလို့ဒီကနေလည်းဘုံကောင်ရှင်တယ်ဆိုတော့ဘာပြောလဲမင်းနေလို့မင်းနေလို့လုတ်ပြီလို့ပြောတယ်ရှင်းမလားဘာကြီးဒီပါလဲလုတ်ဘာနဲ့ဆရာတော့နောက်ပိုင်းကလူပေးပြီကြာနော်လူပေးတော့အဲဒါဒီတရားထုတ်ရွှေစက်ပြန်နာနဲ့မြို့စက်ပြန်မကောင်းတာနဲ့သုတ်ပြန်လာပဲသုတ်ဘူးလားအေးရိပ်မိလားလောက်တော့ဘာဖြစ်သွားလဲနောက်တော့ပြေးပြန်တာပေါ့ကွာပြေးဘူးလားပြေးသလားအေးဒါသုတ်ရင်ပြေးတာပဲပြန်ဟာဆုံးလဲတာပဲလုံးတယ်ဆိုတော့ဒါကလုတ်ရှိတယ်လောဘလုတ်ရှိတယ်နော်လောဘနဲ့လုတ်လို့ရှင်နဲ့သနာဥပါဒံကံဇတိဇရမန္နာသွားသိဘူးလားဒေါသနဲ့လုတ်လို့ရှင်ဒေါသဒုက္ခပရိဒိဝအဝိဇ္ဇသင်္ခါရမသွားသိဘူးလားမောဟနဲ့လုတ်လို့ရှင်အဝိဇ္ဇပစ္စသင်္ခါရကိုမသွားသိဘူးလားဒါပြိဿရနေတဲ့ဘက်ကြီးမထည့်ဘူးလားဒါဖြင့်လုတ်တာကောင်းမကောင်းဒီနည်းညာဆုံးမဲ့ချက်ကောင်းကကျင်းတ်ပလာကွာလုတ်တာဘယ်လောဘနဲ့လုတ်တယ်မကောင်းသူခင်လို့တော့ပြောတာဆင်တယ်လောဘနဲ့လုတ်ဟုတ်လားသူကမခံမြင်လို့ရဒီဥစ္စာလောဘနဲ့လုတ်ဟုတ်လားရှင်းမလားသူကတန်ခိုးရကဒီဥစ္စာသူ့ဘောမှာမကင်းသေးဘူးဗျာဆင်လောဘနဲ့လုတ်လုတ်သေးဘူးလားဒါဖြင့်တရားဓမ္မတွေညာရင်ရှင်းဉာဏ်ကြီးရမှာလူပဲမတရားဖြင့်ရှင်းပါတက်တဲ့လုပ်လေရှင်းဉာဏ်နဲ့မြုပ်လိမ့်မယ်မနေဘူးဒီမှာတော့သုံးလေလေအောက်ကိုမြုပ်လိမ့်လိမ့်မယ်ဘယ်လိုပါတော့ကြအဲလှုပ်ရတာကောင်းမကောင်းပဲခက်ကြပါမကောင်းတော့ခင်ဗျားတို့မြေရဲ့ဘာမျိုးတော့အဲ့လိုမျိုးအတော့တော်ပဲရနေပြီဆိုတော့ရိပ်မိကြအောင်အဲ့ဒါဘာလို့မှီးနေတဲ့တဏှာမထုတ်ဘူးဖြစ်ပြလုပ်ပြီမလုပ်တော့ကြာဖြစ်ပြဆုံးမလိုက်သဆုံးလိုက်တဲ့ရှင်ပြန်ကိုယ်မှာတဏှာမနာဒိဋ္ဌိဖြစ်တော့လှုပ်ပြီးရတယ်လှုပ်ဘူးတဲ့ဘယ်ကံဘုရမေကြီးရှင်တော့လောရကြီးလက်ရကြီးရဲ့အာခိုးနေပြိဋိဘာသာနာမှာဆိုလို့ရှင်ပြန်မင်းဘယ်ဘက်ဆံမှာတော့ငါလေးအာအမှုကာနာသောသမဆုလုတ်ပေးရတယ်။ရှင်သာယဘုရင်ခိုးလိုက်လို့သိတဲ့ကျတော့လုတ်ပေးရတယ်။ဘာဖြစ်လို့လဲ။နီးမနေဘူး။သမာဓိနဲ့ဆက်ပေးရတယ်။မဆက်တော့။ဘာလဲ။မလုတ်တော့။ဒါဖြင့်ပြောရရင်လည်းအောင်မြို့သွားတယ်ဆိုတော့ဘယ်လိုပဲကြာတာပဲ။ရှင်းမလား။အဲလုတ်ကောင်းလုတ်ကောင်း။ဒါရင်ဒီဘက်နဲ့ဆင်းအဲနေနေမှာနင်းတော့နေရမှာတခါပဲဒါတော့ဖြင့်ဘာမှမဆိုင်တာကိုဘာမှမဆိုင်တယ်လို့နေတော့မယ်လို့ဒီလိုကိုနေကြဒါကလည်းပဂရိဘောနဲ့နေတာမကောင်းအလုံးနဲ့တဏှာဒိဋ္ဌိဆက်တာကောင်းတယ်ရှင်းမလားဒါကဖြင့်မကြည့်တော့ဒီတရားကဟောတို့ဟာကျမ်းမာနေဆုံးတော့ကျန်သူသူဘက်ငါဘက်နေတာဘာမှစကားပြောတာဆိုတော့မကြရဘူးဖြစ်ကနေတခုဘုရင်ရဲ့ဆွေးစရာဝန်တာရဲ့ရှိလို့ရှင်ပြန်လုတ်လာတာပဲပေါ့လုတ်ဘူးလားအဲ့တော့လူတွေကလမ်းထဲမှာသမောင်းနဲ့သွားပြေးကြ၊ရေမြောင်ပေါ်မီးလောင်ပြေးကြ၊ရှင်ရှင်သွားလို့လမ်းပါရမီတွေသွားပြေးကြချုပ်ပပကြီးသိခါရတာဘယ်လိုလဲတဲ့အဟုတ်ကမားနဲ့မသိခါညာရှင်းမလားရိုးတွေကိုဟုတ်သေးရဲ့ရိုးတွေကိုဟုတ်တော့နော်လှုပ်လို့တခါတော့မတော်မယ်လာမတော်မယ်မောင်များမလာဘူးလားဒါပြန်ဒီပုဂ္ဂိုလ်တွေတွေ့တာဖြင့်ဒိဋ္ဌိတ္တသရိတံဆိုတဲ့ပါဠိတော်
မနာမိနော်ဒါပြန်မလုံးမနေရကြမယ်ဆိုတော့ပေါ်တယ်အဲမလုံးမနေရကြမယ်ဆိုတော့ဘုရားသာလောကမဟိသယွတ်ကြီးဘုရားဝေးရတော့ကြားစိတ်တန်ရသနာကမယ်ရောက်ရရှင်ဘုပ္ပိစိတ်တန်စိတ်ပြီးနတ်တံပတိမလုံးမလုံးတော့ဘူးနော်အဘောကံကစိတ်ဘုံမှာမရှိတော့ဘူး။အဲဒီသူနဲ့ဆက်နေသေးလား။ဝိရဇာနဲ့ကိလေသာနဲ့ကိုဆက်နေသေးလား။ဒါကြောင့်အဲ့ဒီကြမှာမင်းတို့နိဗ္ဗာန်နိုင်ငံလာရမယ်။မလှုပ်မှနိဗ္ဗာန်နိုင်ငံလာရမယ်။လှုပ်နေသေးလူသေးတယ်သာအောင်မရ။ရှင်းကြပါလား။လှုပ်နေသေးသဘောပါဘူး။ဒီတိုင်းနေတာကိုဘုရားမဆိုးရဘူးနော်အကြောင်းပြလို့လောက်တော့ကိုဆိုတာဒီတဲ့နေတော့မင်းတော့မှီးနေတယ်လို့မသိဘူးဟုတ်လားတကယ်တမ်းအိသက်ကြောင့်လားဘာဖြစ်လဲလောက်လာတာပဲဆိုတော့ငရောဘာဖြစ်နေတာရှင်းမလားဒါကြောင့်ဒိဋ္ဌိတဲ့သရိတံအာနိဇတသရိတံတတ်ဒီဟိုပြီးမနေလောက်ကုန်လောက်ဘူးရှင်းတယ်ဆန္ဒဟောနေတာသမားလုတ်တယ်ဆရာကမနှုတ်ပဲကက်ခက်မလုတ်တယ်ဆရာကဒါသူရားနာတာဘုသူကျမ်းအဲဘုသူကျမ်းကဘဝနဲ့ပြီးပါတင်းနေအဲအဲကြောင့်ဒီတရားဟောနေရတာရှင်သုံးသားကကျမ်းမလားအာနိတ္တသရိတံမတ်ရှိအာနိတ္တမမီတဲ့ပုဂ္ဂိုလ်ကသရိတံလုတ်ခြင်းနဲ့နတ်ခြင်းရှိသမားလေးကပြီးမနေရင်မောင်းရပါလားလို့ဘာဝနမမီသမီးပါလေမမီပြည့်စုံပါလေမမီဆိုတဲ့ဖြင့်လုတ်လုတ်သေးရလားဒါဖြင့်တို့ရေဓမ္မတွေတောင်းလိုက်တော့မြောက်တောင်းရပါလို့တောင်းသွားရှိရလို့အနောက်နောက်ကလူပါရှိခါဘာဖြစ်နေကြတာဟုတ်လုံနေကြတာဟုတ်ကဲ့ရန်တော်ရင်းရတော့ဟမ်ရှိသေးဘူးရေနေနေပေါ်လာမှာရောင်းလာတော့လူပါလေသွားမြတ်စွာဘုရားရမ်းဘောနေတဲ့လူပေါင်းအားဖြင့်ဘောင်ကြီးတော့ဘယ်လိုဆုံးရချက်တော့နေကြတဲ့ပုဂ္ဂိုလ်ကြီးလဲဆိုတော့အော်ဒါကလုတ်တဲ့ပုဂ္ဂိုလ်ကြီးလဲခန္ဓာကမြုပ်ပါပဲဆုံးရချက်နေလုတ်တဲ့ပုဂ္ဂိုလ်ကြီးမြုပ်ပါလုတ်တယ်ဆိုတော့လောကလုတ်တော့တယ်လို့မောဟလုတ်ခုဆိုတော့ဘယ်ကြောင့်ဘောကဆက်ဆက်မတော့ဆက်တော့ဘယ်လိုပါကမရောက်ဘူးလားအဲ့တော့ရပါပြရမယ်ညို့ရမယ်မျိုးရမယ်ဆိုတော့ခေါင်းကြီးကရိတ်မိအဲ့တော့ခင်ဗျားတို့သူတော်ကမကြည့်ရနဲ့ကိုကိုရင်းနဲ့လှုပ်ချင်ပါနဲ့သူတော်ကလည်းကိုကိုရင်းကမလှုပ်ပါနဲ့တဲ့သူတော်ကကြည့်ရတာကိုကိုလှုပ်ဟုတ်လားသူတော်ကနေနေတယ်ဆိုတော့ဘောလှုပ်ပြီလှုပ်သေးဘူးလားအဲ့သူတော်ကကြည့်ရတာကြည့်ရတဲ့ပုဂ္ဂိုလ်ကပါတယ်ရှင်းလားတဲ့ပြေနေနေငယ်ပြောတာဘောကဘာလဲကွာဘောလုတ်ပြီလို့ပြောတာလားမလုတ်သေးလို့ပြောတာဟာဒါဖြင့်ဘာသာနဲ့ရမှာတော့ပြောကလည်းပြောတာနဲ့ပဲပြောလိုက်ပြောကလည်းမဲမောနေနေကွာအဲ့ဒါမဲမောနေနေလေကွာဆက်လို့လုတ်ပြီဆက်နဲ့ပြောကလည်းဘာသာနဲ့ရမှာလည်းပဲမတတ်နိုင်ဘူးဘောနဲ့ဒေါသနဲ့တောင်းရင်ပြောလို့မပြောတာလေဒါနဲ့ညောက်လို့ပါရိမိမလားဘာညောက်လို့ပဲဆိုတော့သိကြကြ။ဒါနဲ့ကတုတ်တဲ့ကမလုတဲ့လူရံဖြစ်တာကောတဲ့ညောက်လို့ပဲပါ။ညံ့။ဒါနဲ့အမှန်ဆိုးရတဲ့ဒိဋ္ဌိကိုပုံတယ်မရှင်းပါဘူး။ရှင်းပါ။ဒါပြန်တရားစမထုတ်အောင်လုပ်အောင်။နော်။ရှင်းပါမလား။မလုပ်အောင်လို့လုတ်တော့ဒီတိုင်းလို့လို့မရဘူး။ဒါနည်းပြရ။နည်းပြရ။မလုတ်နည်းလို့ပြရ။အာဒီလိုရှိရင်မတော့ဘူး။ဒီလိုမရှိဘဲနဲ့တော့မယ်။ဆရာပြောရက်ကအဲ့တော့အလုတ်မှာပဲခင်ဗျားတို့အလုတ်ကိုသိမ့်မှာပဲ။အလုတ်တရားပေးမှာပဲအလုတ်သိမ့်မှာပဲ။အလုတ်တရားမပေးရင်မသိနိုင်ဘူးဆိုတော့သိကြပါလား။အဲ့ဒါနတ်ပြန်မှာပဲမလုတ်တယ်ဘူးဆက်ကံတာပေါ်ဒီနေ့တော့ကြာသူအာအာ